တရုတ်နိုင်ငံရဲ့ရှေးကြဆုံးကြောက်တိုင်တရားတစ်စင်းကတော့ရှီယန်မြို့မှာရှိတဲ့ပချောင်တရားပဲဖြစ်ပါတယ်။တရုတ်နိုင်ငံရဲ့ရှေးခေတ်အဆောက်အုံတွေထဲမှာတရားတွေဟာလည်းအရေးပါတဲ့အရာတွေအဖြစ်ပါဝင်ခဲ့ပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း4000ကျော်ကလေးကတရုတ်လူမျိုးတွေဟာတောင်နဲ့ရေကိုဖျက်ချော်ကူးတန်းနိုင်မှုအတွက်ပုံသဏ္ဍာန်အမျိုးမျိုးနဲ့တရားတွေကိုတည်ဆောက်ခဲ့ကြတာဖြစ်ပါတယ်။ဒီရှေးဟောင်းတရားတွေကလက်ရှိကာလမှာတော့တရုတ်နိုင်ငံရဲ့ရှေးယဉ်ကျေးမှုတို့ကိုထင်ဟပ်စေတဲ့အမှတ်အသားတွေအဖြစ်ကျန်ရှိနေပါပြီ။ဟန်ခေတ်ကတည်ဆောက်ခဲ့တဲ့ရှီယန်မြို့မှာရှိတဲ့ပချောင်တရားဟာအရှည်အားဖြင့်386မီတာရှည်လျားပြီးအောက်ခြေမှာရေစီးဖို့အတွက်အခုံးပေါက်64ခုရှိပါတယ်။ဒီတရားကြီးဟာရှေးခါကမြို့တော်ချန်အန်းနဲ့ကွမ်တုံးပြည်နယ်တကြောကိုကူးတန်းသွားလာရမှာအလွန်အရေးပါခဲ့ပါတယ်။အရင်ကချင်းကျင်တရား Broken Heart Bridge နဲ့ Ecstasy Bridge ဆိုပြီးလူသိများတဲ့ပတရားဟာတရုတ်နိုင်ငံပချောင်ခရိုင်ရှန်ရှီပြည်နယ်ကပဟော်မြစ်ရေပေါ်မှာတည်ရှိပါတယ်။ဒီတရားဟာတရုတ်နိုင်ငံရဲ့ရှေးအကျဆုံးနဲ့ဂုဏ်ယူရဆုံးတရားတစ်စင်းဖြစ်တာကြောင့်လည်းရှေးခေတ်တရုတ်နိုင်ငံရဲ့ထင်ရှားကျော်ကြားတဲ့တရားဆယ်စင်းထဲမှာပါဝင်နေပါတယ်။ຫນွေဦးရာသီနဲ့ဆောင်းဦးကာလမှာချင်းမြို့စားမူးဟာရှီယန်ကိုစိုးမိုးပြီးဇီမြစ်ကိုပမြစ်အဖြစ်ပြောင်းလဲကတရားတစ်ခုတည်ဆောက်ခဲ့ပါတယ်။ဒီတရားကိုတော့ပတရားလို့အမည်ပေးခဲ့တာပါ။ဧကရစ်တီဟွမ်နန်းဆန်တတိယနှစ်22နှစ်မှာပတရားဝမ်မန်ဟာနမိတ်ကောင်းတစ်ခုမဟုတ်ဘူးလို့ထင်မြင်ခဲ့ပါတယ်။ဒါကြောင့်လဲတရားအမည်ကိုချန်ကျွမ်းအဖြစ်ပြောင်းလဲပြီးဆွေမင်းဆက်983ခိုင်ဟွမ်နန်းဆန်တတိယနှစ်မှာပတရားကိုပြန်လည်တည်ဆောက်ခဲ့တာပါ။ချင်းမင်းဆက်1834တောက်ကွမ်းနန်းဆန်14နှစ်မှာပတရားကိုစနစ်ဟောင်းတိုင်းတည်ဆောက်ခဲ့ပြီး1955ခုနှစ်မှာအားဖြည့်ကွန်ကရစ်တရားသစ်အဖြစ်ပြန်လည်တည်ဆောက်ခဲ့ပါတယ်။ပချောင်တရားဟာမြောက်ဘက်မှာရှိတဲ့လျှိုတင်လမ်းနဲ့ပဟော်အရှိလမ်းဆောင်ကနေစတင်လို့ပဟော်ရေလမ်းကိုဖြတ်ပြီးလျှိုတင်လမ်းနဲ့လျှိုရွှေလမ်းတို့ဆုံရမှာအဆုံးသတ်ပါတယ်။တရားရှိကတော့386.2မီတာနဲ့အကျယ်9မီတာရှိပါတယ်။ချင်းမင်းဆက် AD 1834တောက်ကွမ်းနန်းဆန်14နှစ်မှာဘယင်ငံရံမင်ရန်ကစနစ်ဟောင်းတိုင်းပတရားကိုပြန်လည်တည်ဆောက်ခဲ့ပါတယ်။တရားဟာအရှည်380မီတာနဲ့အကျယ်9မီတာရှိပြီးတရားဘေးမှာကြောက်တန်လန်းတွေပါရှိပါတယ်။တရားအောက်မှာအပေါက်82ပေါက်ရှိပြီးအပေါက်တစ်ခုစီရဲ့အရှည်ဟာ4မီတာကနေ9မီတာအထိရှိပါတယ်။ထုံကြီးနန်းဆန်သက်73နှစ် AD 1884မှာအရှည်ပေ150နဲ့အနံ3ပေရှိတဲ့တရားကိုကြောက်တုံးကြီးတွေနဲ့ပြန်လည်တည်ဆောက်ခဲ့ပြီး1949ခုနှစ်မှာလည်းထပ်မံပြင်ဆင်ခဲ့ပါတယ်။အဲဒီနောက်1955ခုနှစ်မှာမူလကြောက်တုံးတရားကနေအားဖြည့်ကွန်ကရစ်တရားအသစ်ဖြစ်ပြောင်းလဲခဲ့ပြီးအဝေးပြေးလမ်းမဆက်သွယ်ရေးလမ်းကြောင်းဖြစ်လာခဲ့ပါတယ်။1980ပြည့်နှစ်မှာတော့ရေကြီးမှုကြောင့်တရားပျက်စီးသွားခဲ့ပြီးအစိုးရကမူလတရားကိုလုံလုံလျားလျားဖြိုဖျက်ခါနှစ်ထပ်တရားအဖြစ်ပြန်လည်တည်ဆောက်ခဲ့တာဖြစ်ပါတယ်။1994ခုနှစ်မှာပဟော်မြစ်ကနေသဲတွေထုတ်ယူခဲ့ရကတရားဟာမီတာ400ခန့်ရှည်လျားနေတာကိုတွေ့ရှိခဲ့ရပြီးတရားအပေါက်3ပေါက်ကိုရှင်းလင်းနိုင်ခဲ့ပါတယ်။တရားစိတ်ခံတွေကအရှည်9.25မီတာကနေ9.52မီတာအနံ 2.4 မီတာကနေ 2.53 မီတာအကျွင်းအမြင့် 2.68 မီတာနဲ့စိတ်ခံအကွာ 9.14 မီတာကနေ 9.86 မီတာရှိပါတယ်။စိတ်ခံတရားအောက်မှာရှိတဲ့စတုဂံပုံအခြေကိုကြောက်တုံးတွေနဲ့ခင်းထားတာပါ။တရားစိတ်ခံတွေအားလုံးကတော့မူလကြောက်တုံးတိုင်တွေကိုအသုံးပြုပြန်လဲတိဆောက်ခဲ့ပြီးအားဖြည့်ကွန်ကရစ်ကော်လန်တွေကိုအမြင့်100မီတာရှိတဲ့လုံးဘက်ကြောက်တုံးတွေနဲ့ပြုလုပ်ထားပါတယ်။အပေါ်ဘက်ဘောင်ကတော့တစ်လုံးနှန်းတွေဖြစ်ပါတယ်။တရားကျမ်းမြေပေါ်မှာစတုဂံကြောက်တုံးတွေချထားသလိုလက်ရန်တွေကိုစတုဂံကြောက်ပြားတွေနဲ့တိဆောက်ထားပြီးတရားကုန်းဘက်ကတော့အားဖြည့်ကွန်ကရစ်တရားအမျိုးအစားသစ်ဖြစ်ပါတယ်။1983ခုနှစ်အထိတရားရှည်က386.2မီတာကျင်း64ပေါက်ကျင်းတစ်ခုစီအလျား6မီတာစုစုပေါင်းကြောက်စာတိုင်း408တိုင်တရားအကျယ်9မီတာလမ်းဘေးတစ်ဖက်တစ်ချက်စီမှာ 1.5 မီတာအုတ်တိုင်း408ခုတရားတိုင်တွေနဲ့အချင်း1မီတာလောက်ရှိတဲ့ကြောက်ဝိုင်းတစ်ခုဖြစ်ပါတယ်။အပေါ်ပိုင်းဟာအချင်း60စင်တီမီတာလောက်ရှိတဲ့တစ်လုံးနှန်းတစ်ခုဖြစ်ပြီးလက်ရန်ပေါ်ကစတုဂံကြောက်တုံးတွေက1မီတာအမြင့်ရှိပါတယ်။ရှေးခေတ်တရားတည်ဆောက်မှုအများစုဟာဒေသအခြေအနေတွေပေါ်အခြေခံပြီးတည်ဆောက်ခဲ့ကြတာပါ။
အဲ့လိုပဲပါချောင်တရားကလည်းရှေးခေတ်ကရေအရှိန်ဟုန်ပြင်းစွာနဲ့ရေကြီးရေရှမ်းမှုတွေမကြာခဏဖြစ်ပေါ်လေးရှိတဲ့ပဟော်မြစ်ပေါ်မှာတိဆောက်ထားတာဖြစ်ပါတယ်။အဲ့လိုတိဆောက်နိုင်ခဲ့လို့လေတရားကျမ်းမြေဟာအချိန်ပေါင်းများစွာမျောပါသွားခဲ့ပေမဲ့ကြောက်စာတိုင်တွေကိုနှစ်ပေါင်းများစွာကြာအောင်ယနေ့တိုင်ဆက်လက်ထိန်းသိမ်းထားနိုင်စေဖြစ်ပါတယ်ခင်ဗျာ။ ဒီလိုစိတ်ဝင်စားစရာကောင်းတဲ့ဇလန်းအကြောင်းအရာတွေမှတ်သားစရာကောင်းတဲ့ဘုဒ္ဓတာဖြစ်ဖွယ်ရာတွေကိုတော့ဇလန်းရဲ့ podcast channel YouTube channel နဲ့ Facebook page တို့မှာနားဆင်လေ့လာနိုင်ပါတယ်ဗီဒီယိုအသစ်တင်တိုင်းသိရအောင်ဇလန်းရဲ့ Facebook page ကို like and follow လုပ်ပြီး share ပေးသွားကြပါအောင်ခင်ဗျာဇလန်းကိုအားပေးကြတဲ့ပရိသတ်တယောက်ချင်းစီကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်ဇလန်းမှတင်ဆက်တယ်